ီနေ့ဗီဒီယိုမှာတော့ Which Crime ဆိုတဲ့ခေတ်ကိုစောင့်မှာဖြစ်ပါတယ်။ Okay, let's go. ကျွန်တော်၄ခွတလန့်နဲ့အဖမ်းခံရတယ်ဗျ။ဒီမှာအောက်မှာကိန်းပုံတစ်ခုစားလို့ရလားမသိဘူး။မရဘူးဗျ။ဒီတော့ဖွင့်ရမယ်ထင်တယ်။အောက်မှာတော့တချောင်းဆိုတော့ဒီ၄ခွနဲ့ပြစ်ပြီးတော့တော့ယူလိုက်အောင်မယ်။ Okay. ဒီမှာဒီတော့ဖွင့်မယ်။ Yes. ကျွန်တော်ပွင့်သွားပြီဗျ။ညုံကဘယ်နေရာယူရောက်နေလဲမသိဘူး။ဒီမှာငါ့ကိုဒီမှာဖမ်းတာထက်ခိုးကြီးလားမသိဘူး။အောက်မှာတက်တာမှာလက်ကြီးကအဲဟောငါ့ကိုပါရိုက်တယ်မဖွင့်နဲ့။မဖွင့်နဲ့။သူလက်ကို high five လုပ်လို့ရတယ်။အဲ့ဒါဒီလက်မဟုတ်ဘူးတဲ့။အဲ့ဆိုသူ့ high five လုပ်ဖို့အတွက်လက်တစ်ချောင်းလိုပါလို့ပြောရလားမသိဘူး။ကျွန်တော်အောက်ကိုသွားကြည့်လိုက်။ဒီမှာပါကြီးလေ။ဒီမှာနှခေါင်းကြီးရ။အနားရှူပဲနှခေါင်းကြီးရ။ဒီနှခေါင်းဂွင်းမှာတစ်ခုခုတက်ပေးရမယ်ထင်တယ်။ Okay. ဒီမှာကြောက်နာယီရ။နာယီကကိုကြိုက်တယ်လို့ရွှေ့လို့ရတယ်။ဘယ်ဘက်ကိုရွှေ့ရအောင်လဲမသိဘူး။အဲ့လေရှင်းရမယ်ထင်တယ်။ဒီမှာလမ်းနှစ်လမ်းရှိရယ်ဘယ်လမ်းအောင်သွားမလဲဒီလမ်းအောင်အရင်သွားကြည့်လိုက်မယ်နော်။အောက်ဆင်းကြည့်လိုက်မယ်။ Wait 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 what? ဟဲ့ဒီကောင်ရက်ငါသွားသမျှကိုလိုက်ပြီးချောင်းနေရနော်။ဟဲ့ဒီကောင်ပတ်စံထဲမှာကြည့်လိုက်။ဒီကောင်ပတ်စံထဲမှာလက်ကြီးဗျ။အဲ့လက်ကအပေါ်ထက်ကဟို high five လောက်အောင်လက်လားမသိဘူး။ဒါဆိုရင်တော့အိတ်ရပါနော်။ဒင်းရောတကားပိတ်ထားလိုက်မယ်တော်ကြခါကုန်းကုန်းနဲ့ဘွားတော့ရောက်လာရင်ဝူရှူရဖြစ်ကုန်မယ်။ဒီမှာကြတော့တချင်းကိုထည့်ရမယ်နေရာပြ okay အဟောမှာဘာရောမသိဘူးခဏလေးအစိမ်းအောင်နေထွက်နေ soft တဲ့ခြေအိတ်ခြေအိတ်ကိုဟိုဂွင်းမှာစွတ်ပေးရမယ်ထင်တယ်ဒီကောင်ကအနံ့ခံကောင်းတဲ့ကောင်ဆိုတော့ခြေအိတ်နဲ့လေးတော်တော်ရှူကျင်နေမှာပဲလေသိရမလားဟဲ့ဟဲ့โอเคရတယ်ဟာကဲအဲ့ဆိုဒီတကားပွင့်လာမှာလားမသိဘူးယောတကားမပွင့်ဘူးလားဘာကြီးလဲအားပွင့်သွားပြီဒါကထက်ခိုးအောက်ကအခန်းတစ်ခန်းပဲဗျ။ဒီမှာပါလဲ put off တဲ့ဒီတကားကိုဖွင့်ဖို့အတွက် item တစ်ခုခုလိုသေးရဲ့ဗျ။ကျွန်တော်အဲ့ item ရှာအောင်မယ်။ဒီမှာဖွင့်လို့ရလားမရဘူး။အပေါ်တက်ကိုတက်တဲ့လေးကရှိရဲ့။ဒီမှာထက်ခိုးနာအခန်းပေါ့နော်။ဒီမှာလည်းဗာပစ္စည်းရှိတယ်မသိဘူးကျွန်တော်ရှာကြည့်တော့မယ်။ဒီမှာစာရိုက်တွေ့တွေ့။နဲ့ဘောလုံးလေးကိုအဲ့လိုပြစ်လိုက်တဲ့။ဘောပြစ်လို့လည်းရတယ်တဲ့။နောက်ပြီးတော့ဟိုဘက်စာမျက်နှာမှာကြတော့ဘောတော့အပေါ်အောက်ခလောက်လိုက်တဏီယာယာကိုရောက်သွားတယ်အောက်မတွေ့လားရွှီကန်းနေလို့တဏီယာကိုရောက်သွားတယ်โอเคဒီနေရာမှာကြောက်မော်စာရွက်တွေပြဲနေရဗျာโอเคမှာဗာပစ္စည်းမှမရှိတော့ဘူးဆိုတော့အောက်ကိုဆင်းလိုက်တာပဲကောင်းတယ်လေးကစောင့်နားမှာတော့ကြောက်ဘွားတို့ရောက်လာချက်ချင်းမျက်နှာကိုပြည့်ရအောင်လို့ဒီကတော့အောက်ကိုဆင်းကြည့်လိုက်မှာအောက်မှာလည်းဗာပစ္စည်းရှိအောင်မလို့မသိဘူးဒီခန်းနဲ့ရင်ဝင်ကြည့်လိုက်မယ်နော်ဒီခန်းမြေရောက်ထက်ဗျဒီခန်းမှာအော်ရှိမှာတကားပိတ်ရယ်ဒါမှပုံးလို့ရအဟမဟိုဘောလုံးလေးလေးခွကင်နာဆိုတော့ပြီးမှပဲယူလိုက်တော့မယ်ဒီဘောလုံးတော်ချာဖွားကြီးရောက်လာလို့ငါအလုံးလေးကင်နာပြစ်ပေါက်လို့မရပဲဖြစ်နေလိမ့်မယ်โอเคဒီခန်းထဲမှာလေးဘာရှိလဲမသိဘူးဘွားတော့ရောက်နေတယ်လခွား Oh my god oh my god ဟာရောဒီမှာခြေတော်ကြီးဒါငါ့ကိုမျက်စိတောင်တောင်ကြည့်နေတဲ့ကောင်ကြီးရဲ့ခြေထောက်ထင်နေကွာသူ့ကိုကလေးရထိုးရမလားမသိဘူးဒီမှာဘောလုံးတစ်လုံးမြဒီဘောလုံးတော့ကျွန်တော်ယူလိုက်တော့မယ် Okay ဒီဘောလုံးကိုကင်ထားလိုက်မယ်စာတဲဗျ What the fuck ဟေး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 မြန်လိုက်တယ်မြန်လိုက်တယ်ဟေးဟေးမြန်လိုက်တယ်မြန်လိုက်တယ်ဟေးဟေးဟေးစိတ်လျှော့လေးစိတ်လျှော့လေးဟေးစိတ်လျှော့လေးဘာလဲဘာလဲအဲ့လောက်မမြန်နဲ့လေယောယောအဲ့လောက်မမြန်နဲ့လေเอ้ยไล่ล่ะไล่ล่ะพี่เหรอไล่ล่ะพี่เหรอบลูล้อมไล่ล่ะพี่ what the fuck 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 เฮ้ยๆๆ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 เฮ้ยๆๆๆๆไล่ล่ะดีอ่ะไล่ล่ะดีอ่ะไล่ล่ะดีอ่ะญิงวายญิงวายดูญิงวาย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 โอเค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 ฮู้ฮู้ต่อดีกว่างาดีบักก็ไปดีออกแท็กก็ไปซินหน่อยเนาะดีออกแท็กก็ไปซินหน่อยดิมาบ้าอะเยเลยคันอย่างပါပဲစပန်နေတာ what the fuck ပါပဲစပန်နေတာညအိုင်ဒီကိုပြစ်ချလိုက်မယ်ဟိုဟာအမှအရာလေးတွေ့လားအဲ့ဘောလုံးပေါက်လေးပြစ်ချလိုက်မယ်မရောက်ဘူးလားမတက်ဘူးလားမသိတက်ပါပြီတက်ပါပြီ yeah အေးဝမ်ဘွားတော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 ်အေးဒီခန်းထဲမှာဘာရှိရောမသိဆောနာအဲဒီမှာဘာရှိလဲဘာရှိရဲ့ဘာမရှိဘူး
ဒီမှာဘာရှိလဲဒီမှာလည်းဘာမှမရှိဘူးဒီခန်းထဲမှာတော့ဘာမှမရှိဘူးဗျဒီစပွဲကောမောင်အဟုတ်မဟုတ် crossbar crossbar ရိုက် crossbar ရိုက်ယူကျွန်တော်အပေါ်တက်ကတကားဖွင့်နေတက်သားဗျ crossbar နဲ့ခွာလိုက်လို့ရပြီပေါ့နော် okay yes နင်းနင်းနင်းအိုက်ဟိုပါဗါလေ okay ဒီခန်းဒီခန်းပြောအမ်းဒီမှာခွာကြည့်လိုက်မယ် put off yes put off ရိုက် okay okay ဒီမှာထပ်ခိုးသေးတယ်ဝင်သွားပြီဒီမှာဘာပြည့်စည်ရှိရလဲမသိဘူးအဟိုမှာအခန်းတစ်ခန်းမြတ်ဟာရောနိုဒီနိုဒီလာတန်ရယ်အဲဒီမှာအခန်းတစ်ခန်းအဲဒီမှာအောက်မှာအပေါက်တစ်ပေါက်လားမသိဘူး push တဲ့ဟုတ်တယ်ဗျာအောက်ထပ်ကိုဆင်းလို့ရတယ် go down နဲ့အဲဟုတ်တယ်အောက်ထပ်ကိုဆင်းတဲ့ဥစ္စာအန်ရဂင်းပါရင်တော့ဘယ်သူမှတော့မရှိတော့ဘူး okay ဟူးအောက်ထပ်ကိုရောက်ပြီဆိုတော့အမလေးမင်းဖွားပေါ့ကွာငါလက်ခွန်တဲ့ကြီးကွာ what the fuck တေးပြီပေါ့ကွာပြီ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  okay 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 ငါထက်ကိုပေါ်တက်ပြေးမယ်ထက်ကိုပေါ်တက်ပြေးမယ် okay လိုက်လာလားမသိဘူးအဲမလိုက်လာတော့ဘူးတင်တယ်ဒီတဲကိုဝင်ပုံးလိုက်မယ် okay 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 လိုက်မလားလိုက်မလားသူလိုက်မလားသူလိုက်မလားဟူးတော်သေးရဲ့ကွာအမလေးစောက်ကျိုးနေဟာတွေ့ရဟာတွေ့တယ်ဟာပြန်ပုံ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 ငါလက်ခွန်းအဖွားယူကမျက်စိလင့်ချက်တက်လာလားမသိဘူးတက်လာလားမသိဘူးသူတက်လာလားမသိဘူးတက်လာလားမသိဘူးမတက်လာဘူးမတက်လာဘူးမတက်လာဘူးတော်သေးရဲ့ဟေးတော်သေးတယ်ဟာဖွားယူမလို့ပေါ့ကွာမိမငယ်လေးသာဆိုငါ့ကိုမောင်လေးစားဆိုပြီးစားပလိုက်လောက်ပြီငါလက်ခွန်းဒီခန်းနဲ့ပြောင်းဝင်ကြည့်လိုက်မယ်ဒီရဲမှာဘာပြည့်စည်ကြံနေလဲမသိဘူးတခုခုတော့ရှိမယ်တင်အော်ဒီမှာပြောင်းဆိုရင်စားရက်စားရည်အော်ဒီမှာနိုင်လက်တန်ကိုတဲ့အလောက်အတူကိုကိုးမှထားအရှိကိုကြတော့ရှင့်မှထားတယ်โอเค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 အဲ့ဒါဆိုရင်ဒီစားရည်ကိုချခဲ့လိုက်တော့မယ်နော်ကျွန်တော်နေပေါင်းနိုင်လက်တန်တတန်လေးရှိရပဲငါနောက်ထပ်နိုင်လက်တန်တစ်ခုထက်ရှာမှာပေါ့ဟာဘွားတော်နဲ့ထပ်တွေ့ရအောင်မထင်နေငါဘွားကလည်းစိုးလိုက်တာဟုတ်တယ်နိုင်လက်တန်တစ်ချောင်းမင်းရှိရပေါ့ဟုတ်တယ်ဟုတ်တယ်ဒီမှာကိုးကိုတပါးလေးပြောင်းထားလိုက်မယ်စင်းတာစင်းရမှာကွာခက်လန့်လန့်ဘွားတော့တအားမြန်တာကွာအေးလာပြီလာပြီလာပြီလာဒီခါတော့လာလိုက်တော့လက်ဖြောင့်ပါဟင်းဆိုတာငါပဲငါနာမည်လက်လက်ဖြောင့်ပါဆိုတော့စတာပါစတာပါလို့ပြစ်ဆက်တယ်ဗျာတအားချစ်လို့လေးကွာလေးနဲ့စတော့တကယ်ကြီးလှုပ်တယ်ဗျာဒီခါတော့မရတော့တီးမခံတော့အဖွားကြီးရဲ့အပြားကြီးကိုခမားကြီးကတီးထားရောဘာကြီးလဲဘာကြီးလဲဘာကြီးလဲစတာပါစားတာပါစားတာပါအတီမယူပါနဲ့ just for fun ပါ just for fun လေနင်းနင်းနင်းငါဆိုတော့ဘာလို့အောက်ကိုဆင်းသွားလဲမသိငါမင်းနေအောက်ကိုပြန်ဆင်းမယ်အောက်ကိုပြန်ဆင်းမယ်မဆင်းတော့မဆင်းတော့မဆင်းတော့စားတာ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 မဆင်းတော့မဆင်းတော့ဆင်းတော့မဆင်းတော့အဲ့လမ်းကမဆင်းတော့ဘူးတခြားလမ်းကပဲဆင်းတော့မယ်နင်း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 ဩဘယ်ရောက်ဝိုင်းလဲဘယ်ရောက်ဝိုင်းလဲသူဘယ်ရောက်ဝိုင်းလဲသူဘယ်ရောက်ဝိုင်းလဲသူဘယ်ရောက်ဝိုင်းလဲအေးရောက်ရောက်မင်းငါ့ကိုကြည့်အောင်မင်းကပါမင်းဖိုက်တာလားယာကူဇာလားနမေးရရေခဲကြောင်ကြောင်နဲ့ထွန်းကြိုင်တာအဲဟိုမှာဟိုမှာဟင်းပွဲပေါ်မှာပါလေးတယ်ခင်းလေးတာဟုတ်တယ်ခင်းအခင်းကိုကျွန်တော်ကြည့်လိုက်မယ်အာခင်းကနိုင်လက်တံအဖြစ်တုံးလို့ရလေအဲ့တော့အဆင်ပြေရယ်အစီဝဲအစီဝဲနိုင်လက်တံမှာတွတ်တက်ရအောင် okay let's go birdie let's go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  okay နိုင်လက်တံရှစ်မှာတက်မယ်911ရှင်းမတက်မယ်။ Okay, yeah, me. လမ်းလိုက်တော့ဟာတောက်ချီးကန်းအယုတ်။ဟုတ်။ငါဒီကိန်းဆိုနှလုံးရောကရတော့မယ်။ငါ့နှလုံးရောကရအောင်လုပ်နေရ။အေးမကြည့်နဲ့မကြည့်နဲ့မင်းချက်တော့ကိုဂလီယာထိုးပြီးတော့မှအငှက်မွေးနဲ့။နေနေနေဘွားတော့ဘွားတော့ရှိသေးလားမသိဘူးဘွားတော့ရှိသေးလားမသိဘူး။ Where is ဘွားတော့ဘွားတော့ဘယ်မှာလဲ။ဘွားတော့ဘယ်မှာလဲ။ဘွားတော့ပင်မလဲဘွားတော့ပင်မလဲမရှိတော့ဘူးကအစီပဲတော့အဲ့ဆိုတော့ဆောက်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 ကျိုးတွေနဲပြီးအမှဆောက်ကျိုးနဲတာပဲတဲကြီးတော့တွေ့တာအမှတဲကြီးတော့တွေ့တာလခွန်လခွန်လခွန်အပေါ်တက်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 တိုက်လာလားလိုက်လာလေလိုက်လာလေလိုက်လာလေဟောက်ရဲလိုက်လာလေဟာအမြန်တက်အမြန်တက်အမြန်တက်လိုက်လာသေးလားမသိဘူးလိုက်လာသေးလိုက်လာလေဟောက်တိတ်ပြီးဟောက်တိတ်ပြီးတိတ်ပြီးဟောက်တိတ်မတိတ်ဘူးမတိတ်ဘူးမတိတ်ဘူးအမြန်လိုက်တော့အမြန်လိုက်တော့ကွာလခွန်အေးဒီဘက်ကလားဒီဘက်ကလားငါဟိုဘက်ကသွားမယ်မြန်လာမြန်လာမြန်လာဆင်းမရမယ်ဆင်းမရမယ်လခွား okay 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 အခုစင်ဒီဘက်လမ်းကနေဆင်းတော့မယ် okay ဒီဘက်ပေါက်ကနေဆိုအဲ့ကောင်ရေ6တောင်းနဲ့ကွက်တီးပြမလားမဟုတ်ဘူးကငါနေရာမားဝါကြီးကိုဘက်ကန်သွားပါဘာပြောပြောဟူးညင်ဝါကြီးသူညင်ဝါကြီးသူညင်ဝါကြီးဟာ okay ဟေးဟုတ်တယ်ဟ
ဟုတ်တယ်ဒီကောင်ကြီးကိုကလီယာထိုးအောင်မှာဒီကောင်ကြီးကရှာပြီးတော့သူ့ပါဇက်တွေကြိုက်ထားတဲ့လက်ကြီးပြုတ်ကြပါမှာတော့အေးလာပြီလာပြီလမ်းရတာကွာငါလောကတိုင်းမင်းကတည်ရယ်အဲလက်ကင်ပြီးတော့လက်ကင်ပြီးတော့လာလာခင်ဗျာလားခင်ဗျာလားကြောက်ကိုမကြောက်တာမြောက်ကြောက်ကိုမကြောက်တာကွာဘောကမှာကြောက်ဆုံးကကောင်းမလေးပဲရှိရယ်ကွာလာနော်မင်းတို့ဖွားကြီးရေဖိုးကြီးကြောက်ကိုမကြောက်တာကျွန်တော်ပြောရတော့ခင်းနေရအောင်ပြောတာနော်အပြင်ဟာကိုပြောရမို့အဲခိုင်ပုံးလိုက်မယ်လာသေးတာမသူလာသေးတာမသိဘူးမလာတော့လို့ထင်တယ်သူမလာတော့သူမလာတော့ခင်ဗျားတို့ရဲ့ EH လိုပဲသူပြန်မလာတော့ Okay high five high five bro let's go high five ရောတယ် high five တဲ့အတွက်မင်းကိုမြင့်တာလက်ဆောင်အနေနဲ့တချင်းထည့်ပေးလိုက်တယ်တချင်းနာမည်က sassy chang chang ko chang sanat chang noa chang meow meow la la ore kong ใจละใจละซ่าละบาจนดีอขุยเนี่ยจนโหอคันเนี่ยโหตั้วมาทีเนี่ยโหไอ้ห่าไอ้ห่าเเละมาดิตะชิงกุยแท้เนี่ยชื่ออ่ะดิไม่มีอ่ะไม่รู้ดีเบเบ้คันเนี่ยมาเบเบ้คันไอ้ห่าเวนามาเยสตะชิงพ่นไล่ไปชังกงจองนัวจองเมียวเมียวงาป้องนี่มายามไงตะชิงเนี่ยยังก้าวเนาะวะบัวรอยောက်ลามาซะงาป้องนี่มายามลามั้ยทีเนี่ยลามั้ยทีเนี่ยลามั้ยทีเนี่ยလာမထင်းနဲ့လာမင်းအဲသူလာပြီသူလာပြီသူလာပြီနေနေတော့သူဘောင်းမြန်မာလင်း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 နဲ့အဘာကြီးလေဟာရုံးရဟဲ့ဘွားတော့ငိုနေတာငါအတန်အရန်ကောင်းတော့သူမျက်ရည်တွေကျလောက်တဲ့အထိကိုငိုနေတာဟျောက်ကြီးဟျောက်ကြီးထူးဆန်းထွေလာအံ့ဩဖို့ကောင်းလိုက်တာကွာဘွားတော့ရမငိုပါနဲ့ဗျာကျွန်တော်အတန်ကောင်းတာကျွန်တော်တိပါတယ်ဗျာဟာအဲ့လောက်ဒီအားပေးဖို့မလိုပါဘူးဗျာကဲကဲဒီကမြေောက်ခန်းနဲ့ကျွန်တော်တန်လုံးဟမ်တန်လုံးလေးတွားယူလိုက်မယ်တန်လုံးလေးတွားယူရှိတ်ရှိတ်ရှိတ်ဟမ်ဘောင်းရှိတ်ရှိကျွန်တော်အောက်ထပ်ရောက်ပါပြီ။နင်းကနင်းကနောက်တစ်ယောက်ပါကြီးလေ။ဒီမှာအယိုးရှိမယ်။ဒီမှာအဲ့ဟိုမှာဆာရွက်ဆာရွက်ညဆာရွက်ကမွေကိုအဲ့ဒီကျိုးပြောင်းနီးကအဲ့လိုအကွေးအကွေးလေးနေဗျ။ဟုတ်တယ်နော်။မွေကိုကျိုးပြောင်းအဲ့ဆိုတကဟအပေါက်နားမှာစောက်နေတဲ့မွေကိုကျိုးပြောင်းပြီးတော့ကျွန်တော်လွတ်အောင်လုပ်ရပြီလေ။ Yes ။နောက်ဆုံးတော့ငါလွတ်တော့မယ်ကွာ။နင်းဒီတကဟကိုဖွင့်။အေးဖွင့်လို့မရဘူး။ပြောင်းခုတန်လုံးလေးနဲ့ကျွန်တော်ရှိတ်ကြည့်လိုက်ရှိတ်လို့မရတော့ဘူးဟော what the fuck what the fuck တန်လုံးလေးနှလုံးလုံးတုံးလို့မရတော့ဘူးယောဖေးအောင်မတော်ပြီတော်ပြီဒီဘောတက်မလားတက်လို့မရအောင်ဒီဘောတက်လို့မရအောင်ငါဘာလို့ရတော့မလဲငါဘာလို့ရတော့မလဲ what the fuck ငါပိတ်မိနေနေတူဝေးယောတကောက်ဘလို့ဖွင့်ရမှာလဲတကောက်ဘလို့ဖွင့်ရမှာလဲအထမအယိုးနဲ့ဖွင့်ကြည့်နိုင်မလဲအယိုးနဲ့ဖွင့်ကြည့်နိုင်မရတော့ oh ရတယ် yes အယိုးနဲ့ဖွင့်ကြည့်နိုင်မရပြီยาวๆๆๆอ่ะเบบแบกอ่ะคันนี้มามวยโหจนปองไล่ตาเนี่ยลุบีเปียยาลาๆๆสเนกกี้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 เลทส์โกลคัมออนสเนกกี้เลทส์โกลอ่ะมานี่ยามานี่นอกตะคอกถัดตรงนี้มั้ยขนาดนี้สเนกกี้สเนกกี้สเนกกี้สเนกอ่ะมานี่ดิมานี่ดิลุจักบ่ลาๆๆนอกตะคอกล่ะสเนกกี้เลทส์โกลยาအမမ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 တော့ကိုရောက်လိုက်လာပြီလိုက်လာငါတိတ်ပြီငါတိတ်ပြီရောက်ပိတ်မိနေလေငါတိတ်ပြီလေငါတိတ်ပြီငါတိတ်ပြီအေးပုံနေရရောက်ဒီနားမှာပုံနေရတယ်မယ် Okay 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 မလေးအမလေးဘွားတော့ရလန့်လိုက်တာလန့်လိုက်တာတော်ရင်ငါတိတ်ရောဟုတ်ဒီလောက်ဆိုငါထွက်လို့ရရင်တယ်ထွက်လို့ရရင်လားမသိဘူးတော်ရရမလို့ဟုတ်ဘွားတော့မြန်လိုက်တာကွာတကားတော့ပြန်ပိတ်ပါ ਈ အာငါထွက်ကြည့်ရမယ်နော်ရှိသေးလားမသိဘူးရှိသေးလားမသိဘူးဟုတ်မရှိတော့ဘူးမရှိတော့ another one let's go snakey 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 yeah နောက်ဆုံးတော့ရပြီကဲနောက်ဆုံးတော့ဒီမှာပြောရတဲ့အတိုင်းကျွန်တော်လွတ်မြောက်သွားပါပြီအားလုံးပဲဒီဗီဒီယိုကိုကြိုက်နေတတ်ကြမယ်လို့မျှော်လင့်ပါတယ် like and subscribe လေးနှိပ်ခဲ့ပါ VPN လေးနဲ့အားပေးခဲ့ကြမယ်လို့လည်းမျှော်လင့်ပါတယ်ကဲဆိုတော့နောက်ဗီဒီယိုမှာပဲပြန်တွေ့ကြတော့ဗော